coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ feed မင်္ဂလာပါရှင်နေ့လည်ခင်အထူးရှိထားသမျှပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံမှာကိုဗစ်ကာကွယ်ဆေးဖေဖော်ဝါရီလမှာပထမဆုံးစတင်ထိုးနှံတော့မယ်ဆိုတဲ့သတင်းကိုဦးဆုံးတင်ဆက်ပေးကြပါတယ်ကိုဗစ်ကာကွယ်ဆေးဟာမြန်မာနိုင်ငံကိုရောက်ရှိတော့မှာဆိုပေမဲ့လာမယ့်ဖေဖော်ဝါရီလအတွင်းကျန်းမာရေးဝန်ထမ်းတွေကိုပထမဆုံးစတင်ထိုးနှံပေးမှာဖြစ်တယ်ဆိုပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောက်ဆတ်စုကြည်ကပြောကြားလိုက်ပါတယ်ပြည်သူတွေအနေနဲ့ကိုဗစ်ကာကွယ်ဆေးကိုမြန်မာနိုင်ငံမှာစတင်ထိုးနှံမဲ့အချိန်ကိုအသိကျင်ဆုံးဖြစ်လို့ဒီနေ့ပြောကြားတဲ့နှစ်သိမ့်မိန်ကုံးမှာဒေါက်တာဆတ်စုကြည်ကထည့်သွင်းပြောလိုက်တာပါပထမဆုံးကာကွယ်ဆေးတစ်တုပ်ကိုအိန္ဒိယနိုင်ငံကရရှိဖို့အယောင်းဝယ်စာချုပ်ချုပ်ဆိုထားပြီလို့ဆိုပါတယ်ဒီကာကွယ်ဆေးသုံးစွဲကင်းကိုအိန္ဒိယမှာရှိတဲ့သက်ဆိုင်ရာဌာနကထုတ်ပြန်ပြီးမြန်မာနိုင်ငံကိုတင်သွင်းဖို့အစီအစဉ်ထားတယ်လို့သိရပါတယ်အဲ့ဒီစေရရင်ဥသာပေအစုအဖွဲ့ဖြစ်တဲ့ကျန်းမာရေးဝန်ထမ်းတွေကိုထိုးနှံပေးသွားမှာပါလက်ရှိမှာတော့ကာကွယ်ဆေးရရှိဖို့နိုင်ငံအလုံးကကြိုးပမ်းနေလို့ရှင်ပြိုင်မှုတွေများတယ်ဆိုပြီးလဲတောင်ဆန်းစုကြည်ကပြည်သူတွေကိုအသိပေးသွားပါသေးတယ်။ဒါပေမဲ့ဒီနှစ်2021ခုနှစ်အတွင်းကာကွယ်ဆေးထိုးပေးတဲ့လုပ်ငန်းတွေကိုနိုင်ငံတော်တဆင့်ပြီးတဆင့်အကောင့်ထဲပို့မယ်ဆိုပြီးလဲပြောကြားသွားပါတယ်။ဒါကြောင့်ကာကွယ်ဆေးမထိုးရမီကာလအတွင်းကျန်းမာရေးစီမံစည်းကမ်းတွေကိုလိုက်နာပြီးကိုဗစ်အောင်နာရေးကိုပံ့ပိုးပေးဖို့ပြည်သူတွေကိုတောင်းဆန်းစုကြည်ကမြစ်တာရက်ခံခဲ့ပါတယ်။မြန်မာနိုင်ငံအတွက်ကိုဗစ်ကာကွယ်ဆေးကိုအိန္ဒိယနဲ့စာချုပ်ချုပ်ဆိုထားသလိုတရုတ်ရဲ့ကာကွယ်ဆေးကိုရရှိဖို့လဲကြိုးပမ်းနေကြောင်းသိရပါသေးတယ်။မနေ့ကတရုတ်မှာရှိတဲ့မြန်မာတန်ရုံရဲ့ထုတ်ပြန်ချက်မှာတော့တရုတ်ရဲ့ကာကွယ်ဆေးနှစ်မျိုးကိုလာမယ့်နှစ်ဆန်းအစောပိုင်းကာလတွေမှာရရှိဖို့ရှိတယ်ဆိုပြီးပြောကြားထားတာပါ။အမရောအပြည့်ရဲ့တက်တန်းထပ်မံတိုးမြှင့်ပေးလိုက်တဲ့တည်နေဆက်ချင်ပါတယ်နိုင်ငံတော်ကအကြံဖတ်အုပ်စုအနေနဲ့သတ်မှတ်ထားတဲ့နေရာကလွဲပြီးကျန်းတဲ့နေမြေတွေမှာစည်ရေးဆိုင်ရာလှုပ်ရှားမှုရပ်ဆိုင်းထားခြင်းကိုဇန်နဝါရီ31ရက်အထိထပ်မံတက်တန်းတိုးမြှင့်သွားမယ်ဆိုပြီးတမရောကတည်နေထုတ်ပြန်လိုက်ပါတယ်ဒီလိုတက်တန်းတိုးမြှင့်ခြင်းဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအောင်မြင်အောင်ဆွေးနွေးနိုင်ဖို့ကိုဗစ်ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေကိုလှုပ်ဆောင်နိုင်ဖို့ဖြစ်တယ်လို့ဆိုထားပါတယ်တမရောအနေနဲ့ငြိမ်းချမ်းရေးကိုအကောင့်ထဲပို့ဖို့တိုင်းစစ်ဌာနချုပ်နေမင်း၅ခုမှာပြီးခဲ့တဲ့2018ခုနှစ်ဒီဇင်ဘာ21ရက်ကစတင်ပြီး2020ဒီဇင်ဘာ31ရက်အထိနှစ်နှစ်ကြာအပြည့်အခက်ရပ်ဆဲပေးခဲ့ပါတယ်။ဒီနေ့မှာပြောကြားတဲ့တမရော်ကာကွယ်ဦးစီးချုပ်ရဲ့နှစ်သစ်ကူမိန်ကုံးမှာလည်းဒီလိုနှစ်နှစ်ကြာအပြည့်အခက်ရပ်ဆဲပေးခဲ့တာအပြင်ဆက်လက်ပြီးအဖြစ်နိုင်ဆုံးတွေကိုဆောင်ရွက်ပေးသွားမယ်လို့ဆိုထားပါတယ်။ဒါပြင်2020ပြည့်နှစ်အလွန်ကာလမှာနိုင်ငံတော်ကိုဒီမိုကရေစီဖက်ဒရယ်စနစ်ကိုအခြေခံတဲ့နိုင်ငံရေးလမ်းကြောင်းကိုဆက်လက်ရှောက်လန်းနိုင်ဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့ NCA လမ်းကြောင်းကိုမလွဲမသွေရှောက်လန်းကြရမှာဖြစ်တယ်ဆိုပြီးလဲထည့်သွင်းပြောကြားခဲ့ပါတယ်နိုင်ငံတကာသတင်းတွေနဲ့ဆက်ချင်ပါတယ်အိမ်ကနေပြီးမီးရှို့မီးပတ်တွေဖောက်ကြရာကနေဘာလင်မှာတော့နှစ်သစ်ကိုအကြုံညမီးလောင်မှုတွေများပြားခဲ့တယ်ဆိုပြီးတော့သိရပါတယ်အိမ်ပြင်မထွက်ရလို့အိမ်ကနေပဲမီးရှို့မီးပတ်တွေပစ်ဖောက်ရာကနေပြီးဘာလင်မြို့မှာမီးလောင်မှုတွေစံချိန်တင်များပြားတဲ့နှစ်သစ်ကိုအကြုံညမျိုးကိုကြုံတွေ့ခဲ့ရပါတယ်ကယောဂါကူးစက်မှုတွေကြောင့်ကမ္ဘာမြေကြီးတော်တော်များများနေတူပါပဲဂျာမနီရဲ့မြို့တော်မှာလည်းအသွာလာကန့်သတ်မှုလော်ရောင်းကြီးညာချက်တွေထုတ်ပြန်ထားပြီးနှစ်သစ်ကိုအကြုံညဟာတာမန်ထက်ကိုတိတ်ဆိတ်နေကြတာပါပုံမှန်ဆိုရင်ညတကောင်ရဲ့ကြော်လွန်လို့နှစ်သစ်ကိုချင်းနှင်းဝင်ရောက်တဲ့အခါမှာပန်းချန်နေလေဟာပြင်းနေမှာဘာလင်မြို့ကန်နေဆူဝေးပြီးတော့မီရှူမီပန်းနေပြစ်ဖောက်လေးရှိတာပါဒီနေ့ကတော့အိမ်အပြင်မထွက်ရလို့ဝရန်တာတွေလေသာဆောင်တွေကနေပဲမီရှူမီပန်းပြစ်ဖောက်ရင်မတော်တဆမီးလန့်မှုတွေဖြစ်ကုန်တာပါအချို့ကလည်းအိမ်မှာပဲဘာဘီကျူးလှုပ်ရှားရင်းနဲ့မှမီးလန့်တာတွေလည်းရှိခဲ့ပါတယ်ဘာလင်မိသက်တပ်ဖွဲ့ကတော့နှစ်သစ်ကိုအကြုံညမှာမီးလောင်လို့အရေးပေါ်အကြောင်းကြားလာတဲ့ဖုံးခေါ်ဆိုမှု18ခုထိရှိခဲ့တယ်လို့ကြေညာပါတယ်အရင်နှစ်တွေကတော့မိသက်တွေအနေနဲ့နှစ်သစ်ကူအကြုံညမှာအခုလောက်အလုရှုပ်သွားတာမျိုးတော့မကြုံဘူးပါဘူးမိလက်မှုတွေဖြစ်ခဲ့ပေမဲ့အကြီးအကျယ်ထိခိုက်ဒဏ်ရာရရှိမှုတွေတော့မရှိခဲ့ဘူးလို့သိရပါတယ်ဂျာမနီအစိုးရဟာဘာလင်အပါအဝင်မြို့ကြီးတွေမှာဇန်နဝါရီ10ရက်အထိကိုလော်ဒောင်းကျင်ညာချက်တွေထုတ်ပြန်ထားတာပါဂျာမနီမှာလက်ရှိအချိန်ထိ COVID-19 ရောဂါကူးစက်ခံထားရသူ 1.8 သန်းကျော်ရှိတာဖြစ်ပြီးလူပေါင်း 3,400 ကျော်သေဆုံးခဲ့ရပြီပါပြီအ
နှစ်သက်ကူညာကိုဝူဟန်မြို့ကန်နေစီစီကာကာစုယုံကျိုးစိုးခဲ့တဲ့တရင်ကိုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမှာပါကာယောဂါရဲ့မူလအစမြစ်ဖြားခံရဒေတာဖြစ်တဲ့ဝူဟန်မြို့မှာနှစ်သက်ကူကာလကိုစီစီကာကာကျိုးစိုးခဲ့ကြပါတယ်ဒီဇင်ဘာ 32ရက်ကဝူဟန်မြို့ကန်နေစုဝေးပြီးတော့နှစ်သက်ကူကိုစောင့်ကြိုနေရာကိုတွေ့ခဲ့ရပါတယ်ကာယောဂါကြောင့်တကမ္ဘာလုံးလိုလိုတိတ်ဆိတ်နေတဲ့နှစ်သက်ကူကာလမှာဝူဟန်ကတော့စီစီကာကာကျိုးစိုးခဲ့ကြပါတယ်ဒီဇင်ဘာ 32ရက်ကဝူဟန်မြို့မှာနှစ်သက်ကူကာလကိုစီစီကာကာကျိုးစိုးခဲ့ကြပါတယ်ကာယောဂါကြောင့်တကမ္ဘာလုံးလိုလိုတိတ်ဆိတ်နေတဲ့နှစ်သက်ကူကာလမှာဝူဟန်ကတော့စီစီကာကာကျိုးစိုးခဲ
19 ကယောဂကြောင့်ကမ္ဘာပေါ်မှာပထမဆုံးအသွာလာကန့်သတ်မှုလော်ရောင်းအစီမံတွေကျင့်သုံးခဲ့ရတဲ့မြို့ကြီးဖြစ်ပြီးယောဂရဲ့တန်ကိုအဆိုးဆုံးခါစီခံခဲ့ရတဲ့နယ်မြေလည်းဖြစ်ခဲ့ပူပါတယ်အခုတော့ချင်းနေရီပူကောင်းလာပြီးစိတ်အေးချမ်းမှုတွေလည်းပိုရှိလာတယ်လို့နှစ်တကူကိုကြိုဆိုကြတဲ့ဝူဟန်မြို့ကန်တွေကပြောပါတယ် ကယောဂကာလအတွင်းအပြန်အလှန်ကူညီရိုင်းပင်းမှုနဲ့စာနာဖေးမမှုတန်ဖိုးတွေကိုပိုပြီးတော့လှပတဲ့နှစ်တစ်နှစ်ဖြစ်လာဖို့မျှော်လင့်ကြောင်းဝူဟန်မြို့လည်းကနှစ်တကူအကြိုစုဝေးပွဲကိုရှောက်လာတဲ့တက္ကသိုလ်ကျောင်းသူတအူကဆိုပါတယ် ဟူဟမ်မှာလူစုလူဝေးနဲ့နှစ်သက်ကူကိုကြိုဆိုနေခြင်းအားလုံးလူလူကနှာခေါင်းဆီးမတ်စ်တွေဝစ်ဆင်လာတာကိုလည်းတွေ့ရပါတယ်လူစီကားတဲ့ဧရိယာတွေမှာမြို့ကန်ရှယ်တပ်ဖွဲ့ဝင်တွေကလုံခြုံရေးတာဝန်ယူစောင့်ကြပ်ပေးနေခဲ့ပါသေးတယ်ကိုဗစ် 19 ဟာရက်စ်ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေးချင်းငယ်များပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာဖီတို